ရွေးကောက်ပွဲအအောင်မြင်မြင်နဲ့ဖြစ်မြောက်အောင်လှုပ်ပေးခဲ့ကြတဲ့ပြည်သူအားလုံးကိုအင်မတန်မှကျေးဇူးတင်ကြောင်းနဲ့အခုရွေးကောက်ပွဲမှာအအောင်မြင်မြင်ဖြစ်တာကလည်းပြည်သူကြောင်းလို့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကဂုဏ်ပြုစကားပြောကြားလိုက်ပါတယ်။ COVID-19 ရောဂါဖြစ်ပွားမှုနောက်ဆုံးအခြေအနေတွေနဲ့ပတ်သက်လို့နိုဘလာ17ရက်နေ့ညကနိုင်ငံပိုင်ရုပ်သံကနေပြည်သူလူထုကိုအစင်ခံတင်ပြတဲ့အမိန့်ကိုမှနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောကြားလိုက်တာပါ။ဒီရွေးကောက်ပွဲမှာဆိုရင်ပြည်သူတွေလုံလုံခြုံခြုံနဲ့ကြောက်မိုက်ဘက်ကလုံလုံခြုံခြုံနဲ့မဲပေးနိုင်မှုအတွက်စူးစမ်းခဲ့ကြောင်းနဲ့စူးစမ်းခဲ့ရကြိုးလဲနဲ့တဲလို့မြင်ကြောင်းဘာဖြစ်လို့လဲဆိုတော့ပြည်သူတွေကတက်တက်ကြွကြွနဲ့ပါဝင်မဲပေးခဲ့ကြကြောင်းဒါကြောင့်အခုရွေးကောက်ပွဲမှာအအောင်မြင်မြင်ဖြစ်တာကလည်းပြည်သူကြောင်းပါပဲလို့သူကပြောဆိုခဲ့ပါတယ်။စိန်ခေါ်မုတ်ကြီးနှစ်ခုဖြစ်တဲ့အထရေရွေးကောက်ပွဲကြီးအောင်မြင်စွာကျင်းပရင်နဲ့ COVID-19 ရောဂါအောင်မြင်စွာကျော်လွှားရေးနှစ်ခုမှာတစ်ခုကိုတော့ကျော်လွှားနိုင်ခဲ့ပြီဖြစ်ပြီးနောက်တစ်ခုကိုတော့အောင်မြင်စွာကျော်လွှားနိုင်အောင်ဝိုင်းဝန်းဆောင်ရွက်ကြရမယ်လို့လည်းဒေါအောင်ဆန်းစုကြည်ကပြောကြခဲ့ပါတယ်။ဒါအပြင်ဒီရတတဘက်ကနေစပြီးတော့အခြေခံပြည်သူတွေအတွက်စထုတ်တအကျိန်ထောက်ပံ့ပေးခြင်းအစီအစဉ်ကိုလှုပ်ဆောင်သွားမှာဖြစ်တယ်လို့ကိုဗစ်နောက်ပိုင်းကာလမှာစီးပွားရေးပြန်တက်လာအောင်လို့လုပ်ရမယ့်အစီအစဉ်တွေကိုလည်းပြည်သူတွေရဲ့ပူပေါင်းပါဝင်မှုနဲ့အောင်မြင်အောင်လုပ်ဖို့ရည်ရွယ်ထားတယ်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကပြောကြားခဲ့ပါတယ်ရှင်။